နှစ်နှစ်ကျော်ရပ်ဆိုင်းခဲ့တဲ့ရင်းမှန်မှန်မှန်စစ်ဆေးတာ၊နေဝင်ရင်စစ်ဆေးတာနဲ့တခြားပြောင်းလဲခြင်းတွေအတွက်ရင်းစစ်ဆေးတဲ့လုပ်ငန်းတွေကိုစက်တမ6ရက်မှာပြန်လည်ဖွင့်လှစ်မယ်လို့ကုန်လန်းပို့ဆောင်ရေးညွှန်ကြားမှုဦးစီးဌာနထံကသိရပါတယ်။ COVID-19 ရောဂါကြောင့်2020ခုနှစ်မတ်လ22ရက်ကစတင်ရပ်ဆိုင်းခဲ့တဲ့အဆိုပါရင်းစစ်ဆေးခြင်းလုပ်ငန်းတွေအတွက်ရင်းစစ်ရက်ချင်းယူရာကို online booking system နဲ့ဝန်ဆောင်မှုပေးမှာဖြစ်တယ်လို့သိရပါတယ်။ဝန်ဆောင်မှုလုပ်ငန်းတွေပြန်လည်ဖွင့်လှစ်ဆောင်ရွက်ရမှာရုံးတွေမှာလူစုလူဝေးအနည်းဆုံးဖြစ်စေရေးလုပ်ငန်းလာရောက်ဆောင်ရွက်သူပြည်သူတွေအဆင်ပြေချုံးမွေ့စေရေးလုပ်ငန်းတွေမြန်ဆန်စွာပြီးစီးရေးတို့အတွက်ရင်းအစည်းအဝေးများပြတဲ့ရန်ကုန်တိုင်းဒေသကြီးအတွင်းမှာရှိတဲ့ရုံးတွေနဲ့မန္တလေးတိုင်းဒေသကြီးအတွင်းမှာရှိတဲ့မန္တလေးမြောက်ပိုင်းခရိုင်ရုံမန္တလေးတောင်ပိုင်းခရိုင်ရုံတွေမှာမော်တော်ယာဉ်ရင်းစစ်ရက်ချင်းရယူရာတွေကို www.rtat.gov.mm website မှာကြိုတင်စာရင်းသွင်းတဲ့စနစ် online booking system ကိုစက်တမ5ရက်ကစတင်ပြီးအနည်းဆုံး1ရက်ကနေအများဆုံး10ရက်အထိကြိုတင်ရယူနိုင်မှာဖြစ်တယ်လို့သိရပါတယ်။ရုံးဖွင့်ရက်1ရက်ကိုနေဝင်ရင်စစ်ဆေးတာနဲ့တခြားပြောင်းလဲခြင်းရင်စစ်ဆေးတာတွေကိုမနက်9နာရီခွဲကနေမွန်းတက်12နာရီအထိနဲ့မွန်းလယ်ပိုင်း10နာရီကနေညနေ4နာရီအထိနှစ်ကြိမ်ခွဲပြီး၎င်းရင်းမှန်မှန်မှန်စစ်ဆေးတာကိုမွန်းလွဲ2နာရီနောက်ပိုင်းမှာ၎င်းရုံးတွေအလိုက်လက်ခံဆောင်ရွက်ပေးမယ်လို့သိရပါတယ်။အဲ့လိုမော်တော်ယာဉ်စစ်ဆေးတဲ့လုပ်ငန်းတွေကိုပြန်လည်ဆောင်ရွက်မှာဖြစ်တာကြောင့်ဖောက်ဆွတ်ရင်ပြဿနာတွေပေါ်ပေါက်လာနိုင်ကြောင်းရန်ကုန်မြို့မှာရှိတဲ့မော်တော်ယာဉ်ရောင်းဝယ်သူတွေထံကသိရပါဗျာ။